တော်လှန်ရေးကပေးတဲ့အမိဒို့မဟုတ်ထမင်းချက်ရင်စစ်အာဏာရှင်ကြာဆုံးရေးတိုက်ပွဲဝင်ခဲ့တဲ့ပခုတ်ကူကရဲမေဒေါ်လာမီရဲ့အကြောင်းကိုဂုံယူစွာနဲ့ပြန်လည်တင်ဆက်ပေးလိုက်ခြင်းပါတယ်အသားညူညူထောင်ထောင်မောင်းမောင်းတနခါပဲကြားနဲ့အသက်40ကျော်အရွယ်အမျိုးသမီးကြီးတယောက်ကလေးတယောက်ကိုလက်ဆွဲပြီး PDF တက်ဖွဲ့တဲ့ဝင်ရောက်လာပါတယ်သူမကတော်လန်ရေးရဲမေဒေါ်လာမီပါဒေါ်လာမီဟာပြည်သူ့ကာကွယ်ရေးတပ်မတော် PDF ပခုတ်ကူခရိုင်တရင်ဆက်လေးတက်ခွဲနှစ်မှာချက်ဖို့သူကြီးဖြစ်တာဝန်ထမ်းဆောင်ခဲ့ပါတယ်အညာသူမကြီးဒေါ်လာမီရဲ့ဆန္ဒကမိဘမိတ္တာနဲ့ဝေးနေတဲ့တော်လန်ရေးရဲဘော်တွေရဲမေတွေအားလုံးကိုအမေတယောက်လိုဂရုစိုက်ပေးချင်တာဖြစ်ပြီးတရင်ကိုရောက်လာချိန်ကစပြီးရဲဘော်တွေအားလုံးအပေါ်မှာမိခင်တယောက်လိုမေတ္တာတွေဂရုစိုက်မှုတွေနှွေးထွေးမှုတွေပေးသွားတယ်လို့ပခုတ်ကူခရိုင် PDF တရင်ဆက်လေးတက်ခွဲနှစ်ရဲဘော်တွေကပြောပါတယ်ဒေါ်လာမီကြောင့်ပဲတော်လန်ရေးရဲဘော်တွေရဲမေတွေဟာအမေတယောက်အစားရလိုက်တယ်လို့ခံစားရတယ်လို့လည်းသူမရဲ့ရဲဘော်ရဲဘက်တွေကပြောပါတယ်ကျွန်တော်တို့ကိုစူနေတဲ့အချိန်ဆိုမလမီဘာတွေပြောနေတာလဲဆိုပြီးခေါ်တာပေါ့သူကသူ့ကိုအမေလို့ခေါ်နေကြကိုနမေရင်မလာမီလို့ခေါ်ရင်မကြိုက်ဘူးအမေလို့ပဲခေါ်စေချင်တာလို့ရဲဘော်တဦးကဆိုပါတယ်ဒေါ်လာမီကိုတည်ရင်မှရှိတဲ့ရဲဘော်တွေအားလုံးကအမေလို့ပဲခေါ်ကြပါတယ်ဒေါ်လာမီကလည်းအဲ့လိုပဲခေါ်စေချင်ခဲ့တာလို့ဆိုပါတယ်ပခုတ်ကူနေစာတိဒေါ်လာမီမှာလူလားမမြောက်သေးတဲ့တာသမီနှစ်ယောက်ရှိပါတယ်တယောက်ကိုဆွေမျိုးတွေစီထားအသက်6နှစ်အရွယ်သားလေးကိုတော့ PDF စကန်တွေစီလက်ဆွဲခေါ်လာပြီးရဲမေလာမီအဖြစ်ပခုတ်ကူခရိုင်တရင်14တက်ခွဲနှစ်မှာတာဝန်ထမ်းဆောင်ခဲ့တာဖြစ်ပါတယ်။လွန်ခဲ့တဲ့တနခွဲ2022နှစ်စံပိုင်းကဒေါ်လာမီတို့ကြေးရွာအနီး PDF ရဲဘော်တွေစခန်းချတဲ့အချိန်ထမင်းဟင်းကူညီချက်ပေးရကစတင်ပြီးဒေါ်လာမီတယောက်တော်လန်ရေးရဲမေအဖြစ် PDF တက်ထဲကိုစရောက်လာတာလို့အဲ့ဒီစခန်းတာဝန်ခံကပြောပါတယ်။မလာမီကျွန်တော်တို့စခန်းကိုထမင်းအမြဲတမ်းလာချက်နေလိုက်တော့ဗျာ။ကျွန်တော်တို့လည်းအဆင်ပြေတယ်ဆိုပြီးစလိုက်တာ။အဲ့ကနေစပြီးသူကျွန်တော်တို့စခန်းမှာကြာသွားတဲ့အချိန်ထိပဲလို့စခန်းတာဝန်ခံကဆိုပါတယ်ချက်ဖို့သူကြီးတော်လန်ရေးရဲမေဒေါ်လာမီဟာယခုစက်တင်ဘာ4ရက်ကပဲကြာဆုံးသွားခဲ့ပါပြီတိုက်ပွဲမှာကြာဆုံးတာမျိုးမဟုတ်ပဲအသေးနဲ့ဆိုင်တဲ့ယောဂကိုမြို့ပေါ်မှာဆေးသွာကူးဖို့လမ်းပန်းဆက်သွယ်ရေးခက်ခဲတာကြောင့်အချိန်မီဆေးမကူးနိုင်ပဲကြာဆုံးခဲ့ရတာပါအဲ့ဒီနေ့ကမိုးရေတကြီးမဲကြီးရွာနေပြီးအချိန်မီစေကူးခွင့်မရတာကြောင့်ဒေါ်လာမီကြာဆုံးခဲ့ရတာလို့သူမဆုံးခါနီးအနီးကနေခဲ့တဲ့ရဲဘော်ကပြန်ပြောပြပါတယ်ဆရာဝန်က3နာရီပဲအချိန်ရတယ်မြို့ပေါ်ကပို့ရင်မိနိုင်တယ်ဆိုပြီးပို့တဲ့အချိန်မှာအမေကသူ့စိတ်ကိုသူ့ဆွဲချလိုက်လာမသိဘူးငါ့ကိုတရားခွေဖွင့်ပေးဆန်းဆိုပြီးတရားစာဆိုရင်ပဲအသက်ထွက်သွားတာကျွန်တော်တို့ဆေးရုံလိုက်မပူပေးလိုက်နိုင်ဘူးလို့ရဲဘော်ကဆိုပါတယ်ဒေါ်လာမီကိုစက်တင်ဘာ6ရက်မှာမိတ္တချုပ်ခဲ့ပြီးတရင်ကအမိန်ပြန်နှံဖတ်ကြားခဲ့ပါတယ်သူတို့တရင်မှာအရင်ကလည်းရဲဘော်တွေကြာဆုံးတာကြုံခဲ့ရဘူးပေမဲ့ဒေါ်လာမီဆုံးပါချိန်မှာတရင်ကရဲဘော်တွေအားလုံးတရင်တစ်ခုလုံးစိတ်သက်ကြတဲ့အထိဝမ်းနဲ့နေကြတာကြောင့်အချင်းချင်းအားပေးနှစ်သိမ့်နေရတယ်လို့တပ်ဖွဲ့တာဝန်ရှိသူကပြောပါတယ်ဒေါ်လာမီတယောက်တရင်ကိုစတင်ရောက်ရှိပြီးဆိုကြတဲ့ကမနက်9နာရီထိုးတိုင်းတရင်ကရဲဘော်တွေလေ့ကျင့်ခန်းလုပ်ပြီးချိန်အစဉ်တင်စားနိုင်အောင်နေဆုပ်ချက်ပြုတ်ပေးခဲ့တယ်လို့ဆိုပါတယ်သူမှရှိနေခဲ့တဲ့ကာလတလျှောက်ရဲဘော်တွေလေ့ကျင့်ခန်းလုပ်ပြီးချိန်တိုင်းစားတော့ဖို့ကအမြဲစင်သည့်ဖြစ်နေပြီးထင်းခွဲရီခက်ကအစာရဲဘော်တွေမအားရင်သူတဦးရဲ့မငင်းမညူလောက်ကိုင်းတယ်လို့ဆိုပါတယ်အညာသူဒေါ်လာမီဟာနှုတ်ခမ်းညီရဲရဲဆိုရတာကိုစိတ်နှစ်သက်ပြီးတခါတရံအမျိုးသမီးရဲမေတွေကပြန်ပြီးချီပါပြောဆိုတဲ့အခါတက်ဖွဲ့တာဝန်ရှိသူတွေကိုငိုပြီးတိုင်ပြောတတ်တဲ့အချင်းရှိတယ်လို့လဲသူမရဲ့ရဲဘော်ရဲဘက်တွေကပြောပြပါတယ်သူမကစကားကိုတဲ့တိုးပြောပြီးတခါတရံပြစ်တောက်ပြစ်တောက်မိလုံးတောက်တီးတယ်သူငေါငန်းတာကိုမခံပဲပြန်ပြောမိရင်ရန်ဖြစ်တတ်ပါသေးတယ်စခန်းမှာဒေါ်လာမီကအမျိုးသမီးရဲမေတွေနဲ့အတူနေပြီးနေ့စုံမနက်၄နာရီထက်ကတရင်တစ်ခုလုံးစားတောက်ဖို့တနေ့ကုန်စာကိုချက်ပြုတ်ရပါတယ်ဒေါ်လာမီဟာစခန်းမှာရှိနေချိန်တွင်ရဲဘော်တွေအရက်ကိုစီကန်းတကြတောက်ခိုင်းတာတက်ဖွဲ့တာဝန်ရှိသူတွေလည်းအရက်တောက်ပြီးဆုံးမစကားပြောတာတွေမလုပ်ဖို့ရဲမေတွေနဲ့ဆိုင်တဲ့ကိစ္စတွေမှာလည်းအမေတဦးလိုကုတ်ကဲထိန်းကျောင်းနိုင်ခဲ့တယ်လို့ရဲဘော်ရဲဘက်တွေကပြန်ပြောပြပါတယ်ဒေါ်လာမီဟာမိခင်ပေါင်းများစွာကမွေးလာတဲ့အမျိုးမျိုးသောလူငယ်လူရွယ်တွေအတွက်အမေရင်းတယောက်လိုမြစ်ထားထားခဲ့တာကြောင့်သူတို့ရှီတန်းထွက်ခါနေတိုင်းမှာစိတ်လုံခြုံမှုပေးနိုင်ခဲ့တယ်လို့ပခုတ်ကူခရိုင်ထဲကရှီတန်းရဲဘော်တဦးကလည်းပြောပါတယ်အမေဒေါ်လာမီကအရင်ကတော့လက်ဖွဲ့ကြိုးတွေလုပ်ပေးတယ်နောက်ပိုင်းကျတော့သူတို့ရက်ရွာဒလီလာဘာလာမသိဘူးကျွန်တော်တို့သွားခံနေရင်ပါဇက်ကနည်းနည်းပေါပါယူပြီးထုံနဲ့လိုက်တို့ပေးတယ်ပါဇက်ကတခုခုတော့ယွတ်တယ်ကျွန်တော်တို့ရဲဘော်တွေမစ်ရှင်ထွက်တိုင်းရဲဘော်တွေနိုင်ရွက်မှာထုံလို့ရတယ်လို့ရှီတန်းရောက်နေတဲ့ရဲဘော်ကဆိုပါတယ်အညာဘက်ကမိဘတချို့ရဲ့အလေးချင်းတိုင်း
တပြစ်တောက်တော့ပြောတာမျိုးကြောင့်တထဲကရဲမေတွေရဲဘော်တွေနဲ့တခါတလေအခြေတင်စကားများတာမျိုးရှိပေမဲ့ဒါကပဲမိဘနဲ့ဝေးနေတဲ့ရဲဘော်တွေအတွက်မမေ့နိုင်စရာဖြစ်ခဲ့တယ်လို့ရဲဘော်တဦးကပြောပါတယ်။အညာသူဒေါ်လာမီဟာအတန်းပညာအများကြီးမတတ်ပေမဲ့နေမြေအတွင်းဒေသခံတွေနဲ့ကာကွယ်ရေးအဖွဲ့တွေတခါတရံချင်းများတိုင်းသူသားသမီးတော်လန်ရဲဘော်တွေကိုအပြစ်မပြောဖို့နဲ့အာနာသိန်းစစ်အုပ်စုကိုပဲအပြစ်မြင်ဖို့အမြဲကာကွယ်ပြောဆိုလေးရှိတယ်လို့အဲ့ဒီတပ်ဖွဲ့တာဝန်ခံကပြောပါတယ်။နင်းတို့ကလေးတွေကိုအပြစ်မမြင်နဲ့မင်းအောင်လိုင်းအာနာသိန်းလို့ဒီကလေးတွေဒီကိုယောက်လာတာမင်းအောင်လိုင်းအာနာသိန်းလို့ဒါမျိုးဖြစ်တာဆိုပြီးပြောတော့အဲ့မှာအမေကိုစသတိထားမိတာလို့တပ်ဖွဲ့တာဝန်ခံကဆိုပါတယ်။လူမမဲအရွယ်သားလေးကိုလက်ဆွဲပြီးနွေဦးတော်လန်ရေးမှာတိုက်ပွဲဝင်နေတဲ့ဒေါ်လာမီကိုမြင်ရတာနဲ့တင်ညီငွေစိတ်ပြက်နေတဲ့ရဲဘော်တွေအတွက်အဖြစ်စေခဲ့တယ်လို့ဆိုပါတယ်။ဒေါ်လာမီဆုံးခါနီးမှာသူမတို့တက်ရင်တဲ့ကရဲဘော်သုံးဦးဟာတော်လန်ရေးကိုညီငွေပြီးအိမ်ပြန်သွားခဲ့လို့လိုက်ခေါ်ခဲ့ပေမဲ့ရဲဘော်တွေကစကားပြန်မပြောလိုက်တဲ့အပေါ်စိတ်ထိခိုက်ခဲ့ရသေးတယ်လို့လည်းဒေါ်လာမီရဲ့ရဲဘော်ရဲဘက်တွေကပြောပါတယ်။အခုတော့ဒေါ်လာမီဟာသူမရဲ့ရင်းနှစ်သီးခြားလူမမီရဲ့သားလေးရောရဲဘော်ရဲဘက်သားသမီးတွေကိုပါစစ်အာဏာရှင်စနစ်ဆိုးလက်အောက်မှာကြံထားရစ်ခဲ့ပါပြီးပခုတ်ကူခရိုင်တရင်ဆက်လေးတခွဲနှစ်ကရဲဘော်တွေကလည်းသူတို့အတွက်တော်လန်ရေးကပေးတဲ့အမိတယောက်ကိုဘဝစာမေးနိုင်တော့မှာမဟုတ်ပဲမေဒေါ်လာမီအတွက်ဂုံယူနေမှာပါလို့ဆိုကြပါတယ်